飞行乘组由航天员李海胜、刘伯明、汤洪波组成，李海胜担任指令长，备份航天员为翟志刚、王亚平。တရုတ်နိုင်ငံကဇွန်လ19ရက်နေ့မှာလွှတ်တင်မယ်လူလိုက်ပါသွားမယ်အာကာသခရီးစဉ်မှာပါဝင်လိုက်ပါသွားမယ်အာကာသယာဉ်မှုများဖြစ်ကြတယ်။နှွေဟိုင်စိတ်၊ပြိုးပေါ်မင်း၊ထန်းဟိုပေါ်တို့3ယောက်ကို China Man Space Agency CMSA ကဗုဒ္ဓဟူးနေ့ကကျင်းပခဲ့တဲ့သတင်းစာရှင်းလင်းပွဲမှာမိတ်ဆက်ခဲ့ပါတယ်။ဒါဟာတရုတ်နိုင်ငံကအာကာသမှာတည်ဆောက်နေတဲ့အာကာသစခန်းတည်ဆောက်ရေးမှာပထမဆုံးလူလိုက်ပါတဲ့ခရီးစဉ်ဖြစ်ပြီးတော့အာကာသယာဉ်မှုများကအာကာသစခန်းပင်မခန်းမှာ3လကြာနေထိုင်သွားမှာဖြစ်တယ်လို့တရုတ်နိုင်ငံလူလိုက်ပါအာကာသယာဉ်အေဂျင်စီ CMSA ရဲ့လက်ထောက်ဒါရိုက်တာကြိတ်ချီမင်ကပြောပါတယ်။အဲဒီအာကာသယာဉ်မှုအဖွဲ့ထဲမှာနှွဲဟိုင်စိတ်ကခေါင်းဆောင်အဖြစ်လိုက်ပါသွားတာဖြစ်ပြီးတော့အတွေ့အကြုံအများဆုံးအာကာသယာဉ်မှုလည်းဖြစ်ပါတယ်။